ကျွန်တော်မြို့မှာစံငယ်တရားဝင်စီးနင်းဝင်ရရှိရေးတောင်းဆိုလှုပ်ရှားမှုတွေအမြဲလုံနေတဲ့ Biker Revolution ရန်ကုန်အဖွဲ့ဟာဇန်နဝါရီ19ရက်နေ့ကရန်ကုန်မြို့မြို့တော်ခန်းမရှိမှာစုစည်းခဲ့ကြပြီးနှာခေါင်းစည်းတွေလက်အိတ်တွေဝင်းငှခဲ့ပါတယ်။မြို့နယ်အသီးသီးကစံငယ်ဝါဒနာရှင်တွေဟာစံငယ်တရားဝင်စီးနင်းဝင်ရရှိရေးကိုတောင်းဆိုတဲ့အနေနဲ့စံငယ်အုပ်ထုပ်တွေစောင်းကဒီလှုပ်ရှားမှုကိုလုပ်ခဲ့တာဖြစ်ပါတယ်။တရားဝင်စံငယ်စီးနင်းဝင်ရရှိဖို့2019ခုနှစ်ကလက်မှတ်တွေကောက်ယူပြီးစတင်ခဲ့ပေမယ့်ရန်ကုန်တိုင်းဆိုရဟာတစုံတရာအကြောင်းမပြောင်းခဲ့ဘူးလို့ Biker Revolution ရန်ကုန်ဖွဲ့ကကိုအောင်မျိုးစောကပြောပါတယ်။ဒီကကျွန်တော်တို့လိုချင်တာကတော့ရင်းစည်းကမ်းလမ်းစည်းကမ်းနဲ့အညီကျွန်တော်တို့တွေကဟိုမောင်းနေတယ်အဲ့လိုမျိုးကျွန်တော်တို့တရားဝင်စီးကွင်းရချင်တယ်ခုကကဟိုတင်းလန့်ဆက်သားပုံစံဖြစ်တယ်ဗျချုံညားမှာဆိုရဲတွေကဖမ်းတယ်ပေါ့ရဖမ်းတဲ့ခါကျရင်ကျွန်တော်တို့တွေဟိုအဲ့လိုမျိုးတချို့ကယ်တီသမားတွေဆိုရင်လည်းပေးရတာပေါ့နော်ဒီကြီးကို3000 5000အစားအသောက်အရာ800000အဲ့လိုမျိုးအမျိုးမျိုးတွေပေးရတာရှိတယ်ကွာဒီ9လပိုင်း9ရက်2019မှာကျွန်တော်တို့လက်မှတ်တွေတောက်ပွဲတွေလုပ်တယ်အဲလက်မှတ်ကျွန်တော်တို့ဆိုင်ကချစ်သူတွေအကုန်လုံးလက်မှတ်ထိုးပွဲကိုကျွန်တော်တို့လုပ်တယ်ပြီးတော့ကျွန်တော်တို့တိုင်းကိုတင်ထားပါတယ်အခုချိန်ဒီကိုကျွန်တော်တို့ဘာမှဟိုအချိုးချောင်းဘာမှမပြောသေးဘူးအဲ့အတွက်ကျွန်တော်တို့ကလည်းဟိုဆိုင်ကချစ်တဲ့သူတွေအကုန်လုံးစုပြီးတော့ဒီလိုမျိုးမက်ဆူရတာပေါ့နော်ဒဂုံမျိုးတစ်ရှိပိုင်းမှာနေထိုင်တဲ့မထထလိုင်ကတော့ကိုယ်တိုင်ဆိုင်ကမစည်းပေမဲ့ဆိုင်ကကယ်ရီနဲ့နေ့စဉ်ရုံစင်းရုတ်တက်လုပ်နေရသူဖြစ်လို့ဒီလှူရှားမှုကိုဝန်းရံတာပါလို့ဆိုရတယ်တရားဝင်ဖြစ်လာပြီးကိုယ်တိုင်စီးကွင်ရရင်တွားရလာရတာပို့ပြီးအဆင်ပြေလာမယ်ထင်ကြောင်းပြောပါတယ်။အလုတ်ကနေပြန်လာလို့ရှိရင်အလုတ်ကိုတွားရင်အိမ်ကနေပြီးတော့ဆိုင်ကယ်နဲ့အာလိုင်းကားရှိတဲ့နေရာကိုဆိုင်ကယ်ကယ်ဒီစီးပြီးတွားရတယ်။လိုင်းကားပြန်လာလို့ရှိရင်လည်းပြန်ရနေပြီးအိမ်ကိုလိုင်းကားဆိုင်ကယ်ကယ်ဒီစီးပြီးပြန်ရတယ်။ပြန်ရတဲ့ခါကျတော့ဒီလိုပေါ့အတွားအများဟိုဆိုင်ကယ်ကယ်ဒီစီးပြီးတွားလာလှုပ်ရှားနေရတဲ့လူပေါ့။အဲ့ဒါကြောင့်မလို့တကယ်တမ်းပြောရင်ရန်ကုန်မြို့မှာဆိုင်ကယ်စီးနင်းခွင့်ရမယ်ဆိုလို့ရှိရင်တော့အမတို့စီကဟိုတွားတဲ့လာတဲ့လူတွေပေါ့။အမတို့ဆိုအခုကဆိုင်ကယ်ကတရားဝင်စီးနင်းခွင့်မရှိတဲ့ခါကျတော့အမတို့ကဟိုဆိုင်ကယ်ကလေးပဲစီးပြီးသွားနေရတယ်အဲ့လိုမျိုးပေါ့တကယ်လို့တရားဝင်စီးခွင့်ရမှာဆိုတော့မတို့ကဆိုင်ကယ်ဆိုင်ကယ်လေးနဲ့ဟိုဟိုတင်းကိုသွားတဲ့လာတဲ့လမ်းမဆက်သွယ်ရေးမှာအဆင်ပြေမယ်ပေါ့အဲ့ဒါကြောင့်မလို့အမကဒီဥစ္စာကိုဝင်းရတာရန်ကုန်မြို့ရဲ့မြို့နယ်အများစုမှာဆိုင်ကယ်စီးနင်းခွင့်တရားဝင်ပေးမထားပေမဲ့အချို့မြို့နယ်တွေမှာနားလည်မှုတွေနဲ့စီးနင်းနေဆဲဖြစ်ပါတယ်ဒီလိုအခြေအနေဟာဆိုင်ကယ်သမားတွေအတွက်အများအားထိတ်လန့်နေရတာဖြစ်လို့တရားဝင်ဆိုင်ကယ်စီးနင်းခွင့်ပေးစီလို့ကြောင်းတနင်္လာမြို့မှာနေထိုင်တဲ့ကိုကောင်းမြတ်လွင်ကပြောပါတယ်ပြောပြပေးတော့ဟာဒီကတော့ကျွန်တော်တို့ဆိုင်ကယ်စီးရတော့ကြောက်နေရတာပါသိရမလားဖန်းစီးရတော့ရှိတယ်ဗျာအခုဆိုကျွန်တော်တို့ဒီတနင်္လာသားတွေဘိုင်မှာကျွန်တော်တို့လာတော့ကြောက်နေရပါဖန်းစီးရပါတယ်ဘိုင်ကာတွေပြတ်တဲ့ကြောက်မှုဒီပေါ့ကားနဲ့ကြောက်တိတ်အဆင်မပြေဘူးကြာသွားတာတော့ဆိုင်ကယ်ပဲစီးနေတာပါအများဆိုင်ကယ်နဲ့ပဲသွားနေတာပါဆိုင်ကယ်ဟိုကဒီပေါ့ဆိုင်ကယ်စီးခွင့်ပေးသေးခြင်းနဲ့ပေါ့နော်ဒီတနင်္လာရန်ကုန်မြို့တင်းမှာပေါ့နော်ဒါမှလည်းအကုန်လုံးဒီလွတ်လပ်လပ်သွားလာနိုင်မှာပေါ့ဆိုင်ကယ်ဒီမှာရဟုတ်ကဲ့ရန်ကုန်မြို့စီမင်းတရားနယ်နိမိတ်အတွင်းမှာတန်လင်းကြောက်တန်းခရမ်းသုံးကတွန်တေးဒလစက်ကြီးခဏောင်တို့ကော့မှုတွန်တေးကွန်းညံကုန်လဲကူးမော်ဘီတိုက်ကြီးစတဲ့မြို့နယ်တွေကလွယ်ပြီးကြံမြို့နယ်အတွင်းဆိုင်ကယ်စီးနင်းခွင့်ကိုစစ်ဆေးရလက်ထက်2009ခုနှစ်မတိုင်ခင်ကတည်းကပိတ်ပင်ထားတာဖြစ်ပါတယ်